အားလုံးပဲမင်္ဂလာပါ Voice of Burma Channel ကနေကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ NUG က Digital မြန်မာချက် DMMK ကိုစတင်မိတ်ဆက် AR မြေတွင်စက်ကြီးကောင်းနေတဲ့စက်ကောင်းစီတက်ကိုတာခိုင်အောင်နှုတ်သိဆုံးကြောင်းနှလုံးလာလူမကြီးများအဖွဲပြုံးဒေတာတီတီရှိပေရတက်ဖွဲများကတောင်းဆန်းစုကြည်မွေးနေ့ဆုတောင်းမှုပြုလုပ်အချုံတော်မှလွန်မြောက်ရဲ့ဆုတောင်းကြောင်းပင်တရားမျိုးမှာပြူနေပြည်သူစုဖွဲ့ရင်ဂျူစာနေတဲ့ပြည်ခိုင်ပြူအမလောင်သုံးသိခံရပြီးနောက်ပြည်ခိုင်ပြူဩဂထကိုစစ်တပ်ကလုံခြုံရေးတိုးပြီး2020ပြည်ကဝယ်အနိုင်အောင်တီရုပ်အမတ်ရဲ့ဆွေမျိုးတွေကိုစစ်တပ်ကဖမ်းဆီးမောင်တော်မှာပြည်မီဆွဲခံပညာရေးဝန်ထမ်းတွေကိုလွှမ်းမြောက်ရေးတာကန်ငွေသိန်း20လွှဲပေးတော့မတင်ခါသူများကိုဖမ်းဆီးနေအစရှိတဲ့တရင်ချာတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်အခုပထမဆုံးသတင်းတစ်ပုဒ်အနေနဲ့ NUG က Digital မြန်မာချက် DMMK ကိုစတင်မိတ်ဆက်တဲ့သတင်းတင်ဆက်ပေးပါမယ်။မြန်မာချက်ငွေကို Blockchain နည်းပညာသုံး Digital ငွေခြေဖြင့်စတင်မိတ်ဆက်လိုက်ပြီးဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ကြေညာပါရယ်။ Digital မြန်မာချက် DMMK တို့အမည်ပေးထားတဲ့အဆိုပါငွေခြေစနစ်ကို NUG Pay Mobile နဲ့အသုံးပြုနိုင်မှလို့လည်း NUG စီမံကိန်းပန်နာရီနဲ့ရှင်နီမြုံနယ်မှုဝန်ကြီးဌာနကအသိပေးထားပါတယ်။ကိုပိုင်းနဲ့ငွေကြေးကိုကိုရိုင်းစီမံနိုင်မယ် NUG Pay ရောက်ရှိလာပါပြီ။ NUG Pay ဟာ Blockchain နည်းပညာကိုအသုံးပြုထားတဲ့မြန်မာနိုင်ငံရဲ့ပထမဆုံးမိုဘိုင်းပစံပေးဖြစ်တယ်လို့ NUG ကပြောပါတယ်။ DMMK မြန်မာ Digital ငွေကြေးကို NUG Pay မိုဘိုင်းငွေပေးခြင်းမှုစနစ်နဲ့သုံးရမှာဖြစ်ပါတယ်။ DMMK ဟာ Digital ငွေကြေးဖြစ်ပြီး NUG Pay ဟာအစိုးရငွေကြေးကိုငွေပေးငွေယူပြုလုပ်ရမှာအသုံးပြုငွေပေးချေရမယ်မိုဘိုင်းငွေပေးချေတဲ့ platform ၄စနစ်ဖြစ်ပါတယ်ဥပမာ KPay အသုံးပြုငွေပေးချေခြင်းနဲ့နှိုင်းရှင် NUG Pay ဟာ KPay ကဲ့သို့မိုဘိုင်းငွေပေးချေတဲ့ platform ဖြစ်ပြီး DMMK မှာ digital ငွေသားဖြစ်မှာဖြစ်ပါတယ် NUG ကမိတ်ဆက်တဲ့ NUG Pay ကို Android phone တွေမှာစတင်အသုံးပြုနိုင်မှာဖြစ်ပြီးiOS မှာမကြခင်အသုံးပြုအောင်ဆောင်ရွက်ပေးသွားမယ်လို့လည်းအသိပေးပါရစေ။ Android phone တွေမှာ NUG Pay ကို Play Store ကနေတဆင့်ထောင်းလို့ရယူနိုင်မှာဖြစ်ပြီးစတင်ရယူနိုင်မယ့်ရက်ကိုမကြခင်ကြေညာသွားမယ်လို့လည်းပါရှိပါရစေ။ကျန်ငွေကိုစတက်ကအတင်းကျပ်ထိန်းချုပ်ထားတဲ့ချိန်မှာအခုလိုနည်းပညာသင်တဲ့ထိုးပေါက်တာတော်လိုင်းအတွက်အားတက်စီရပါ။ဒါပေမဲ့ NUG ကဘလောက်ထိအကောင့်တွေဖွင့်နိုင်မလဲစောင့်ကြည့်ရမယ်လို့ငွေကြေးလုပ်ငန်းတစ်ခုကManaging Director တူကပြောပါတယ်စကောင်စီက NUD ကမိုဘိုင်းငွေပေးခြင်းစနစ်ကိုကိုဝိုင်းတီတောင်ဝင်လူတရင်များထွက်ပေါ်လာခြင်းကစတင်ပြီးစကောင်စီကခွင့်ပြုထားခြင်းမရှိတဲ့မိုဘိုင်းငွေပေးခြင်းမှုများတကြင်တဲ့ငွေကြေးတွေကိုထောင်တဲ့နည်းနည်းချနိုင်တဲ့ဥပဒေနဲ့အရေးယူမယ်လို့ချိန်ချောက်ထားပါတယ်အခုဆက်လက်ပြီးနောက်ထပ်တရင်တပုံးလေးနဲ့ AR မြေတွင်စက်ကြီးကောင်းနေတဲ့စကောင်စီတက်ကိုတခါရောက်နှုတ်သိဆုံးကြောင်းအလုံးလာလူမကြီးများဖွဲ့ပြောကြတဲ့တဲ့တင်ဆက်ပေးပါမယ်။မန္တလေးတိုင်းပြည်ဆိုင်ခရိုင်မြေဆန်မြို့နယ်ရှိ AR မြစ်တွင်သင်္ဘောငါးစီးအောင်စက်ကြီးခေါင်းနေတဲ့စကောင်စီတန်းတွားရောက်ပြခတ်တိုက်ခိုက်ရောစေုပ်စုဘက2ဦးသေဆုံးကြောင်းနှလုံးလာလူမကြီးများဖွဲ့ကဒီကနေ့တရင်ထုတ်ပြန်ပါတယ်။စွန်လ19ရက်နေ့မွန်လွဲ2ရက်ခန့်ကအတက်မှတ်စကောင်စီတန်းနဲ့ပြူစောတီတက်တွေရောမြေဆန်မြို့နယ်ညောင်တူကြီးရွာစေကဲမှာသင်္ဘောငါးစီးအောင်တန်းနှများဖြစ်ပါ၍ဖန်စီထားကြောင့်ပြည်သူတွေကသတင်းပေးပို့လာခဲ့ပါတယ်။၎င်းဝချမ်းပတ်အုပ်စုကိုစပိတ်တာနဲ့တွားရောက်ပြခဲ့ရောင်းအကြံမဲ့စကောင်းစီဘက်ကနှစ်ဦးချီတီမှန်တည်ဆောင်ခဲ့ပြီးခရယာသူများလည်းရှိခဲ့ကြောင်းပြည်ချံခရိုင်အမှန်ကတည်းကနှလုံးလာလူမိုင်းစီများခွဲကသတင်းထုတ်ပြန်ပါတယ်။အကြံမဲ့စကောင်းစီဖန်စီထားတဲ့သေမုံငါးစီအောင်ပေးလူရကိုရောက်ရှိသွားတယ်လို့လည်းဖော်ပြထားပါတယ်။မန္တလေးတိုင်းပြည်ချံခရိုင်ပြည်ချံမြို့နယ်တွင်ရှိARE မြေကန်တရှောင်းအကြမ်းမဆက်ကောင်စီနဲ့ပြူစောတီတွေကတေမော်တွေကိုမတရားကြံဖက်ပြီးစက်ကြီးများကောက်ခံလေးရှိတယ်လို့နှလုံးလာလူမကြီးများဖွဲ့ကအသိပေးပါတယ်။ထပ်ခိုင်ပြီးနောက်နှလုံးလာလူမကြီးများဖွဲ့ဟာအထိကမရှိပြန်လေးဆုတ်ခွာနိုင်ကြောင်းသိရပါတယ်။ ARE မြေတွင်တောင်းမြေရဲ့အကြမ်းမအုပ်စုကိုမြေတပတ်ခန့်ရှိစကိုင်းတိုင်းနဲ့မကွေးတိုင်းရှိဒေသတွင်ပြည်သူ့ကာကွယ်ဖွဲ့တွေကလည်းတိုက်ခိုက်လေးရှိပါတယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဒေသတည်တည်ရှိပြည်ရဲတပ်ဖွဲ့တွေကတောင်ဆန်းစုကြည်မွေးနေ့ဆုတောင်းမှုများပြုလုပ်အချုံတော်ကလွန်မြောက်ရဲ့ဆုတောင်းတဲ့သတင်းတင်ဆက်ပေးပါမယ်။လူလူကောင်ဆောင်တောင်ဆန်းစုကြည်ရဲ့ဒီကနေ့ကြောက်တဲ့89နှစ်မြောက်မွေးနေ့မှာဒေသတည်တည်ရှိပြည်ဥက္ကဋ်တဲ့ပ
period တွေကစုတောင်းမှုများပြုလုပ်ခဲ့ပြီးတောင်ဆန်းစုကြည်နဲ့ပြည်သူတွေကိုအထောက်အထားကအမြင့်ဆုံးလို့များပဲစုတောင်းခဲ့ပါတယ်။ပြည်သူ့ကွယ်တပ်ဖွဲ့ရေးစကြုံရွှေလဲကျုံဒေသတပ်ခွဲရဲဘော်များရှေ့တန်းရောက်ကချင်ဒေသပြည်သူ့ကွယ်တပ် KPD ရဲဘော်များပြည်သူ့စွာတပ်ပါဆုံး PPC ကရဲဘော်များ YDF team နဲ့ Battalion 3ကရဲဘော်များကန့်ကောင်ပြည်ကရဲဘော်များအမတ်တပ်တုံညာတုံညာရှေ့တရင်ရှမ်းတောင်ကရဲဘော်များNUG အနောက်ပိုင်းတိုင်းစစ်ဌာနချုပ်တမကုံရဲဘော်တွေကတောင်ဆန်းစုကြည်ဝင်းနေအတွက်မွေးနေ့ဆုတောင်းပေးခဲ့ကြပါတယ်။ပြည်သူ့စွာတပ်ပေါင်းစုကလည်းတောင်ဆန်းစုကြည်မွေးနေ့ထိမ်းမဲ့ဆုတောင်းပွဲစက်ပုံကမ်ပိန်းပြုလုပ်ပြီးအမိတ်ဆုံတဲ့တကောင်မတရားဖန်ဆီးခံထားတဲ့သူများအလုံးမြန်မာတပြည်လုံးအမြင့်ဆုံးအနာရှင်တွေကလူမျိုးပါစိန်လို့ဆုတောင်းပေးခဲ့ပါတယ်။လူလူကောင်ဆောင်တောင်ဆန်းစုကြည်ပြည်သူမြတ်သားလမ်းကြောင်းပြီးတက်ရှိချမ်းမာပြည်ပြခင်ဝေးပါစေ။အကြောင်းနောက်ကအမြင့်ဆုံးလူမျိုးပါစေ။အကြောင်းနောက်ခံနေရတဲ့အမှန်တရားဖတ်တော်သားအလုံးလေးအမြင့်ဆုံးလူမျိုးပါစေလို့ကန့်ကွက်ပြည်ကဆုတောင်းပေးပါရစေ။ရောတီတာကားကိုတက်တီလေးတက်ရင်တော့ကလေးဒီမွေနေ့မှသည်တောင်းဆန်းစုကြည်အသက်ရှင်ချမ်းမှပျော်ရွှင်ပါစေ။အကြောင်းနောက်များမှလူမျိုးပါစေ။မြမပြည်သူနဲ့တို့ဖန်စီထင်းထင်းငံပြည်သူများအကြောင်းနောက်များမှလူမျိုးပါစေ။အနာရှင်စနစ်ကြဆုံးပါစေကြောင်းကျွန်တော်တို့အသက်နဲ့သစ္စာတည်ပြီးဆုတောင်းပေးလိုက်တယ်လို့ဆုတောင်းပေးထားပါတယ်။မိဘပြည်သူတွေကလည်းဖက်ဆစ်စတဲ့ရဲ့အတူရောင်ဒီမိုကရေစီမှာမနှင်းမျောပဲအကြောက်တရားကိုတော်လန်စားရင် YDF တီလီတုံကတိုက်တွန်းခဲ့ပါတယ်။ဒီကနေ့ကြောင့်တောင်းဆန်းစုကြည်ဝင်တွေအတွက် PDF တပ်ဖွဲ့များပြည်သူများနဲ့ပြည်ပရောက်မြန်မာတွေကမွေးနေ့ဆုတောင်းပေးခဲ့ပြီးအဆုံအောင်ကအမြဲလိုမျောချစီရင်ဆုတောင်းခဲ့ကြပါတယ်။အခုဆက်လက်ပြီးနောက်ထပ်တဲ့တပုံလေးနဲ့ပင်တရာမျိုးမှာပြူနယ်ပြည်သူစစ်ပွဲရန်ကြိုးစားနေတဲ့ပြည်ခမျိုးအမတ်လောင်းသုတ်တင်ခရရပြီးနောက်ပြည်ခမျိုးဥက္ကဋ္ဌကိုစစ်တကလုံထုံရေးတိုးပြီး2020ရွေးကောက်ပွဲအနိုင်ရောင်ဒီရုပ်အမရေးစင်မျိုးတွေကိုစစ်တကဖန်ဆီးတဲ့တရင်တင်ဆက်ပေးပါမယ်။ပင်တရာမှာပြူစော်ဒီနဲ့ပြည်သူစစ်ပွဲရန်ကြိုးစားနေတဲ့ပြည်တော်စုကြံခိုင်းနဲ့ဖွံ့ဖြိုးရေးပါတီရဲ့ရွေးကောက်ပွဲရှုံးအမတ်လောင်းသုတ်တင်ခရရပြီးနောက်ပင်တရာကြံခိုင်းပါတီဥက္ကဋ္ဌဥက္ကဋ္ဌလေးလုံးချုပ်ရေးကိုစကောင်စီကတိုးပြင်းလိုက်ကြောင်းဒေတာကန်ဒီကပြောပါတယ်။ဒါပြင်စကောင်စီတက်ကောင်2020ရွေးကောက်ပွဲအနိုင်ရောင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကရွေးကောက်ခံအမရေးဆွေမျိုးတွေကိုလည်းအတင်းအဓမ္မဖန်ဆီးသွားကြောင်းဒေတာကန်ဒီကပြောပါတယ်။တန်ယူဒေတာမှာစကောင်စီလောက်ကပြုစော်တီနဲ့ပြည်သူစစ်ဖွဲ့စီရဲ့ကြိုးစားနေတဲ့ပီတီယာမျိုးစက်ခိုင်ပါတီလွတ်တော်မလောက်ဦးကျော်နေဟောင်းစုံလောက်ဆရှိရင်းနေနဲ့မှာအမြင်မသိတဲ့သမားတွေကတနက်နေ့ပြခတ်တက်ပြခဲ့ပါရယ်။ဒါကြောင့်စကောင်စီတကဥဝကလင်းရဲ့လုံချုံရေးကိုတိုးမြင်ထားကြောင်းဒေတာကန်ဒီကပြောပါရယ်။ဥကြောင်ငင်ကိုဘယ်ခွဲကလုပ်တယ်ဆိုတော့ဘသူတွေလုပ်တယ်မသိရသေးဘူး။တခြားနေကနေလာလုံတာလုံလဲကြတယ်။တကယ်တော့ဥကြောင်ငင်ရောဥဝကလင်းရောကစကောင်စီတကယ်အမားကနေအခုစကောင်စီကဥဝကလင်းကိုတော်တော်လေးကောက်ွယ်ပေးနေတာစံတော်တို့မျက်မြင်တွေ့ရတယ်လို့ပေတရာမျိုးကတူကပြောပါရယ်။ဥက္ကလည်းရပင်တရာမျိုးစက်ခါရေးပါတီဥက္ကဋ္ဌဖြစ်တဲ့လို့လက်ရှိမှာလည်းတန်နုကိုပါဥကျော်ခွေရဒေတာဦးစီဥက္ကဋ္ဌတာဝန်ယူထားပါတယ်။ပင်တရာမျိုးအော်ယောရက်ွက်ရှိတန်နုကိုပါဥကျော်ခွေရဒေတာဦးစီအဖွဲ့အရာမှနေထိုင်ပြီး၎င်းအရာပဝင်ခြင်းကိုစက်ကောင်စီကလုံခြုံရေးတူချထားတာကိုတွေ့ရကြောင်းဒေတာကလေးကပြောပါတယ်။တောက်တင်ခံရတဲ့ဥကျော်နေအောင်2020ရေကပွဲမှာပင်တရာမျိုးနဲ့အမှတ်နဲ့ပြင်းနဲ့လွတ်တော်နေရာမှာစက်ခါရေးပါတီကိုစာပြေဝင်ပြန်ခဲ့ပြီးဒီရုပ်ပါတီရဲ့မလောင်ကိုရှုံနေခဲ့သူဖြစ်ပါတယ်။ဥကြုံရင်တက်ခံရပြီးနောက်2020ရွေးကောက်ပွဲအနိုင်ရောင်ဒီရုပ်ပါတီလွတ်တော်ကိုဆက်လက်ဥတုံနာရဲ့ဆွေမျိုး25ဦးထံမှနေကိုစကောက်စီတက်ကဖန်ဆီးထားတယ်လို့ဒေတာခန်ဒီကပြောပါတယ်။ဥတုံနာရဲ့ဆွေမျိုးတွေကိုလည်းစကောက်စီကဖန်ဆီးခြင်းဟောင်းဥက္ကလင်းကခိုင်စေခြင်းဖြစ်တယ်လို့ဒေတာခန်ဒီကယူဆထားပါတယ်။ကာယကကျေးဥတုံနာကိုယ်တိုင်ကလည်းဥက္ကလင်းကိုထောတာဖြစ်နေပါတယ်။ဒီကောင်စုပ်ကိုမနိုင်နာတဲ့ဖန်တာပေါ့။ကျုပ်ဆွေမျိုးတွေကိုမစီမဆိုင်ဖန်ခေါ်စတာမင်းလဲတခါကြမဟုတ်ဘူးလို့၎င်းရဲ့ Facebook လူမှုကွန်ရက်မှာဥက္ကလင်းတပုံနဲ့တူစောင်းလာစကူရဲ့နေကရေးသားထားပါတယ်ဥတုံနောင်နိုင်ရအစက်မဲ့ပုံမှာပါဝင်ပုံမှာများစွာနဲ့အမှုဖွင့်ခံတာကြောင့်တိတ်ဆောင်နေရပါတယ်ဥတုံနောင်နိုင်ရဲ့စိတ်မျိုးတွေကိုဖန်ဆီးစစ်သိနေခြင်းအောင်ဥက္ကလင်းကပုံကိုရေးမချင်းတဲ့ဆက်ကြောင့်စကောက်စီကိုခါစီနေခြင်းလို့ဒေတာကန်ဒီကသုံးသပ်နေပါတယ်ဖန်ဆီးခံရတဲ့ပြည်သူတွေထဲမှာတက်ကြီးရွယ်ဦးတွေလည်းပါရှိပြီး၎င်းတို့အားလုံးဟာ PDF များနဲ့လုံးဝပတ်သက်ဆက်ဆံမှုမရှိဘဲရွာမှာအေးဆေးစွာလုပ်ငန်းစားသောက်နေတဲ့သူများဖြစ်ကြောင်းဒေသရင်းသတင်းဌာနတစ်ခုဖြစ်တဲ့ Voice of India ကရေးသားထားပါတယ်။ဒီကနေ့သတင်းတင်ဆက်ပေးမှုကိုဒီမှာပဲညှိနှိုင်းလိုက်ပါတယ်။နောက်ထပ်လည်း
ကျမတို့ channel ကနေတင်ကြရတွေကိုတင်ဆက်ပြီးမှမို့စောင့်မျှော်အပေးကြပါဦးရှင်ကြည့်ရှုဝင်ခဲ့ကြတဲ့ပရိသတ်တရားစင်းစီကိုကျေးဇူးတူပဲတင်ရှိပါရရှင်